ซองเนี่ยเซียวสู่ฮะยีเนี่ยปัตตะยินอยู่มูผิดแต่เดตูรีล้านหลู่เราไม่ยามหลู่ขึ้นได้บาบิบ้าจังเลยสู้ยินออโตบาลา8ยะกะอเลบายไดสิทธานาจุกกะลุเตะวิดีโอคอนเฟอเรนซ์ညွှန်ကြားချက်တစောင်းဟာလူလူကြားလဲထွက်လာချိန်မှာဒီမြေယာကိစ္စလဲပါလာပြန်လာကြောင်းဖြစ်ပါတယ်အတွင်းရေလို့ခေါင်းစဉ်တက်ထားတဲ့ဒီညွှန်ကြားချက်မှာညွှန်ကြားချက်17ချက်ပါဝင်ပါတယ်အဲ့ဒီအထက်ကနံပါတ်8ချက်မြောက်ညွှန်ကြားချက်မှာတက် area အတွင်းတရားမဝင်ကျူးကျော်နေထိုင်သူများဖယ်ရှားရှင်းလင်းပြီးအမြန်တင်ပြရန်ယခုကဲ့သို့အခြေအနေဖန်တီးနိုင်စွမ်းရှိသည့်အချိန်တွင်အခွင့်အရေးကိုအခြေခံ၍တရားမဝင်ကျူးများအားရှင်းလင်းရမည်ဖြစ်ကြောင်းတက်မြေအမိပေါက်မရရှိသေးသည့်မြေများကိုလည်းယခုအချိန်တွင်တွန်းအားပေး၍အမိပေါက်ရရှိရေးဆောင်ရွက်ရမည်ဖြစ်ကြောင်းလို့ပါရှိပါသည်ပိုင်မီမကျူးကျော်ရဆိုတဲ့ဆိုင်းဘုတ်ဟာနိုင်ငံနေရအနှံ့ပြားမှာတွေ့နေရတဲ့ဆိုင်းဘုတ်ဖြစ်ပါတယ်။တနိုင်ငံလုံးကညီနေရတော်တော်များများကိုစစ်တပ်ကသူတို့ပိုင်မီဆိုပြီးခြံဝန်းခတ်ဆိုင်းဘုတ်ထောင်ပြီးတင်ပိုက်ခဲ့တာအခုမှမဟုတ်ပါဘူး။အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီအစိုးရမဖြစ်ခင်အချိန်အထိလို့ဆိုရမှာပါ။ဘာကြောင့်လဲဆိုရင် NLD အစိုးရလက်ထက်မှာဒီကိစ္စတွေကိုအထူးရေးထားကင်တွေခဲ့တာကြောင့်ဖြစ်ပါတယ်။အဲ့ဒီမတိုင်မီကာလတွေကတက်ပိုင်မီဆိုတဲ့ကိစ္စနဲ့မြန်မာပြည်သူပြည်သားအများစုဟာတော်တော်လေးဒုက္ခရောက်ခဲ့ရပါတယ်။စစ်တပ်ဟာလုံခြုံရေးအကြောင်းပြချက်စီးပွားရေးအကြောင်းပြချက်တွေနဲ့ဓမ္မဥချလောက်ကင်နေတဲ့တောင်သူတွေရဲ့လေယာမြေတွေဘိုးဘားပိုင်မြေတွေကိုမတရားသောနှီးပေါင်းစုံနဲ့သိမ်းယူခဲ့ကြပါတယ်။မကန့်မရက်နိုင်တဲ့နိုင်ငံသားတွေကတက်ပိုင်မီပေါ်ဝင်ပြီးစိုက်ပျိုးချလို့တရားစွဲဆိုကြထောင်ကြကြတချို့ဆိုရင်တနတ်နဲ့ပါပြစ်ခံရတဲ့အထိအဖြစ်အပျက်တွေအများကြီးရှိခဲ့ပါတယ်။စေုပ်စုအာနာလွှမ်းမိုးစဉ်ကတရားရေးဌာနတွေကိုအားကိုးပြီးပြန်ရယူလိုမှုနဲ့ပြည်သူတွေကတောင်းဆိုခဲ့ပေမဲ့တနတ်ပြောင်းဝါလှည့်လာမှာကိုကြောက်တဲ့တရားရေးဌာနတွေကလည်းစစ်တပ်ဘက်ကနေပဲရပ်တည်ပေးခဲ့ကြပါတယ်။စီးပွားရေးလုပ်ငန်းလှုပ်ဆောင်မယ်ဆိုရင်ညရာဟာအဓိကကြားတဲ့အခန်းကဏ္ဍမှာပါဝင်ပါတယ်။နိုင်ငံမှာစိုက်ပျိုးရေးလုပ်မလား၊ဝန်ဆောင်မှုလုပ်မလား၊ကုန်ထုတ်လုပ်ရေးလုပ်ငန်းလုပ်မလား။ဒီအားလုံးမှာအဓိကလိုအပ်တာဟာညရာပဲဖြစ်ပါတယ်။ဝန်ဆောင်မှုလုပ်မယ်ဆိုရင်တော့ညရာလိုအပ်ချက်ဟာအတိုင်းအတာတစ်ခုထိရှိနေစေဖြစ်ပါတယ်။စီးပွားရေးလုပ်ငန်းတွေအတွက်ညရာလိုအပ်ချက်ကြီးမားမှုဟာအာဏာနဲ့လက်နက်နဲ့မြေသိမ်းနိုင်စွမ်းရှိတဲ့စစ်အုပ်စုအတွက်ဝင်ငွေရှာရာလမ်းကြောင်းတစ်ခုဖြစ်ခဲ့ပါတယ်။အခုထိလည်းဖြစ်နေသေးဆိုတာအလုံးအသိပဲဖြစ်ပါတယ်။စစ်အုပ်စုဟာရန်ကုန်မန္တလေးမြို့ကြီးတွေသာမကတခြားဒေသအစုံမှာတည်ယူထားတဲ့မြေယာပမာဏဟာသိမ်းနဲ့တန်းနဲ့ချီရှိပါတယ်။ဒီလိုတည်ယူထားတဲ့မြေဟာလက်နက်ပြချင်းချောက်ပြီးစာချုပ်စာတမ်းနဲ့တည်ယူထားတာရှိသလိုအာဏာနဲ့တရားမဝင်တည်ယူထားတဲ့မြေတွေလည်းအများကြီးရှိပါတယ်။မြေလိုအပ်တဲ့စီးပွားရေးလုပ်ငန်းရှင်တွေကိုတစ်ဖက်လက်နဲ့ဒီမြေတွေကိုငှားရမ်းရောင်းချပြီးငွေဖော်တာဟာစေုပ်စုရဲ့လုံနီးလုံဟန်တစ်ခုဖြစ်ပါတယ်။တောင်သူတွေကိုတီးစားကချမြေကားပြီးလှုပ်ခွင့်ပေးပြီးငွေရှာခဲ့တယ်လို့တချို့သောမြေနေရာတွေကိုခရိုနီစီးပွားရေးလုပ်ငန်းရှင်တွေစီရောင်းချပြီးငွေရှာခဲ့တာဖြစ်ပါတယ်။ဒီလိုလှုပ်တဲ့နေရာမှာစေုပ်စုတရင်တက်မှတွေငွေရှာတာရှိတယ်လို့ထိပ်ပိုင်းစစ်ဘိုလ်ချုပ်တွေအတွက်ငွေရှာတာဆိုပြီးကွဲပြားပါသေးတယ်။ဤတို့ပင်ဆိုစေစေုပ်စုဟာနှီးပေါင်းဆောင်အကြောင်းပြချက်ပေါင်းဆောင်ပေးပြီးတင်ထားတဲ့ပြည်သူပိုင်မြေယာတွေကိုသုံးပြီးခရိုနီတွေနဲ့ပေါင်းလူလူကိုအသုံးချပြီးငွေရှာခဲ့တာကတော့အသေးချပါပဲဒီလိုလုပ်နေတာတွေကို NLD အစိုးရလက်ထက်မှာဟန့်သွားတန့်သွားအောင်လို့လွှတ်တော်ကတဆင့်ကော်မတီဖွဲ့ပြီးမူလားလက်ငုပ်မြေပိုင်ရှင်တွေစီပြန်ပေးဖို့လှုံ့ဆော်ခဲ့ပါသေးတယ်ဒီလိုလုပ်တဲ့အချိန်မှာစေုပ်စုဟာတချို့သောမြေတွေကိုလက်လွတ်ပေးခဲ့ပေမဲ့တစ်ဖက်မှာလည်းထက်ဆင့်သိမ်းယူမှုတွေရှိနေတာကြောင့်ဒီမြေယာသိမ်းမှုကိစ္စနဲ့ပတ်သက်တဲ့အရေးဟာတက်မသွားရက်မသွားခဲ့ပါဘူး။အလဲပိုင်းတိုင်းစစ်ဌာနချုပ်ဘက်ကထွက်လာတဲ့ညွှန်ကြားချက်မှာပါတဲ့တက်မြေကိစ္စမှာနောက်တစ်ပိုင်းကတရားမဝင်ဖြစ်နေသေးတဲ့တက်ပိုင်မြေတွေကိုတရားဝင်မှုဖြစ်အောင်လှုံ့ဆော်ကြဖို့ဆိုတဲ့အချက်ပါပါတယ်။ဒါဟာနိုင်ငံပိုင်ပြည်သူပိုင်မြေတွေကိုသိမ်းပြီးအကျိုးစီးပွားတည်ဆောက်နေတဲ့စေအုပ်စုရဲ့အလိုရမတ်ကြီးမှုကိုပွင်ပွင်ကြီးမြင်စေပါတယ်။ဒါအပြင်စေအုပ်စုဟာဥပဒေတွေကိုသုံးပြီးတရားမဝင်သိမ်းယူထားတဲ့မြေတွေရှိတယ်ဆိုတာကိုတစ်ဖက်ကနေဝန်ခံလိုက်တာလည်းဖြစ်ပါတယ်။အဲ့ဒီမြေတွေကိုစစ်တပ်ကသူတို့အာဏာသိမ်းထားမှုကိုအခွင့်ကောင်းယူပြီးမတရားတဲ့ဥပဒေတွေနဲ့တရားဥပဒေတွေပြဋ္ဌာန်းချက်တွေနဲ့တရားဝင်အောင်လုပ်ပြီးထပ်သိမ်းဖို့လှုံ့ဆော်နေတာဖြစ်ပါတယ်။
สิทธาฮะนายงามายพี่ดูใบมียาโกแต่พักการนี้นิบ้องส่งเนี่ยเต็งอยู่โบจันซีนิดลูกแต่พักมาเลยเซลสู่โบสั่นเจนี่เดพี่ดูกางเวียจะเผย PDF ด้วยเนี่ยปัตเตอร์สู้ยิงจะด้วยโกเลยพี่หนูจ้าจะกับพ่อพี่นี่บาร์เลยหนูจ้าจะนับเชื่อมาเบแต่สี่ยงยี่เนี่ยมีด้วยPDF อชีกันเนมีมาดีสร้างนายันและอู้หมู่เลียเพื่อต่อแต่เน้นและอู้หมู่จินเซหมู่และอู้หมู่เชมงยีและอู้หมู่สิกูเบกูและอู้หมู่เนี่ยก็ต้องฉาสร้างยาบีเนมีปุ๊บแย่ตาวันอยู่สร้างยาตัวยันเพื่อจังโลปาชีบาร์เลยลาบาคาลูอดูก้าขอเร่เลบายได้สถานนาจหามันเดลีนั่นเรื่องมาติชิราพิบีมันเดลีมาคุยใจเนเอริดีตาเรเนที่จะเดดดีตาเรเย่กาเวย์ลงจงเย่สิเซนเย่กิซาเรโกอดีกาจาวันยูอาราเบพิบาร์เร่และชีลาบาคาใจมูโบโจโกโกอูฮาณท่องนาเซเปียเนกาโบมูโจยารุเนใจมูพิลาดูพิบีอัตังเงโจสิใจมูเลพิบาร์เร่โบโจโกโกอูฮาตัวตาวันอยู่ท่าเรือเนมีเรือมา PDF ตัดเผยเชโกอยู่เชกันเนมีที่สามาโกอัตุสุยในบงยาบาร์เอริสุยจะจังเวตุลาขันใจเย็นตัดเผยโกดีนุนจ้าจะไปทาราพิบาร์เจ้าแต่พ่อแต่แค่ใส่ทรัดเด PDF ด้วยและแต่งลาบากาทิ้งเฉยที่ตาโกเช่นเช่าในวิสุราเซียวสุบากาสุยในวิสุราปลุ่มมาเลยและนั่นเองวงในจะตัวลันนี่ได้ PDF ด้วยเซียวสุดว่าสุยยาสูงเนาะตัวลันยี่ยาสูสุราดีหนูจ้าจะกัดแต่ตีพยานนี่รับเฉพาะเลยเซียวสุอ่ะปีดูว่าตัวโกลและมาแข่งโลนี่บางส่วนเนี่ยตัวลันหูโกยังใส่เนี่ยเฉยมาแล้วกูจะซีว่าชาวบ้านเนี่ยยังมาสูงเนาะและนักการจะแพ้เซียวสุสุราดีหนูจ้าจะนับชิกับยาสูนี่บาร์เลยPDF တွေကိုအကြောင်းပြနည်းမြေလူယူပြီးတက်အကျိုးစီးပွားအတွက်တက်ပိုင်မြေဆိုတဲ့ဆိုင်းဘုတ်ကိုလိုက်ထူဖို့ကြိုးစားနေတာဖြစ်ပါတယ်။ညွန်ကြားချက်မှာတော့စီရေးကနောက်မြေသိမ်းရေးကပထမအဖြစ်ထည့်သွင်းထားတာကိုကြည့်ရင်ဘသူတေတေငတိမာရင်ပြီးရောဆိုတဲ့လူတရိတ်ဆန်တွေလုတ်တက်တဲ့လုတ်ရမျိုးကိုမင်းအောင်လိုင်းခေါင်းဆောင်တဲ့စေုပ်စုဟာဆက်လုံနေမြဲဆိုတာအထူးမင်းနေစရာကိုတော့မလိုတော့ပါဘူး။မင်းအောင်လိုင်းစေုပ်စုဟာအလိုရမတ်တွေကြောင့်နိုင်ငံအုပ်ချုပ်ရေးအာဏာကိုတနက်ထောက်သိမ်းထားသလိုကိုကျိုးစည်းပွားအတွက်မြေတွေလည်းသိမ်းပါလေုံမယ်သိမ်းလည်းသိမ်းနေပြီဖြစ်ပါတယ်ရှေးရှေးကလုတ်ခဲ့တဲ့လုံခြုံရေးအကြောင်းပြမြေသိမ်းတဲ့လမ်းစဉ်ကိုဆက်ဆောင်နေတာပဲဖြစ်ပါတယ်ဒီလိုမျိုးနှီးပေါင်းစုံနဲ့နိုင်ငံပိုင်မြေပြည်သူပိုင်မြေတွေကိုတရားလက်မဲ့သိမ်းယူမှုကိုရပ်တန့်ရေးဟာတစ်ခုတည်းသာရှိပါတယ်အဲ့ဒါကနိုင်ငံမှာအမြင့်တွယ်နေတဲ့စစ်အာဏာရှင်စနစ်စစ်အာဏာရန်ရာကြီးအပီးတိုင်ပြတ်သုံးရတာဖြစ်ပါတယ်စစ်တပ်ဟာပြည်သူလက်အောက်ရောက်ပြီးပြည်သူခိုင်းတဲ့အတိုင်းလိုက်လုပ်ရတဲ့ဖက်ဒရယ်ပြည်ထောင်စုတည်ထောင်ရေးတာလျင်ဖြစ်ပါတယ်အဲ့ဒီအတွက်လဲဒီကနေ့ຫນွေဦးတော်လိုင်းရေးကြီးဆိုတာပြည်သူဦးဆောင်မှုနဲ့ဖြစ်တည်နေတာပဲဖြစ်ပါတယ်ဒီတော်လိုင်းရေးဟာနိုင်ငံတစ်ခွင်ကတပ်ပိုင်မြေဆိုတဲ့ဆိုင်းဘုတ်တွေကိုစစ်အာဏာရန်ရာကြီးနဲ့အတူရိုက်ချိုးဖျက်ဆီးပစ်ဖို့ဖြစ်တည်လာတာဖြစ်ပါတယ်စစ်အာဏာရန်ရာကြီးမပြတ်စည်းသေး၍ကိုယ်အိမ်ကိုယ်ရာကိုယ်မြေပေါ်မှာစေုပ်စုဟာတပ်ပိုင်မြေဆိုတဲ့ဆိုင်းဘုတ်လာဆိုင်သွားနိုင်တယ်ဆိုတဲ့အနေရဟာလက်တကမ်းမှာသာရှိနေပါပြီ။ဒါကြောင့်ຫນွေဦးတော်လန်ရေးကြီးလူရုတော်လန်ရေးကြီးအောင်မြင်ပြီးစစ်အာဏာရန်ရာအပီးတိုင်ပြတ်သုံးရေးဟာလူရုရဲ့နေစဉ်ဘဝတွေအတွက်အထူးအရေးကြီးတယ်ဆိုတာကိုသတိမပြတ်ကြဖို့တိုက်တွန်းလိုက်ရပါတယ်။